ချင်းပြည်နယ်ဖလန်းဟာခမိုင်း40ကျော်ရှိတဲ့လမ်မော်ကကြေးရွာ320ကခရစ်ရှန်ဖျားကျောင်းနှစ်ကျောင်းနဲ့နေလုံး30နေပါကိုစစ်ကောင်စီတပ်ကတပတ်တွင်ဖျက်ဆီးပစ်ခဲ့တယ်လို့ဒေသခံ၃ကအတည်ပြုပါရယ်ဟာခကိုဥတီပြီလာတဲ့တန်ကြပ်ကရင်နှစ်စီးစစ်တုံးထွက်က30 ကြောင်ပါတဲ့စစ်ကြောင်းဟာဖလန်းမြို့ကနေစထွက်လာတဲ့အော်တိုဘတ်လ17ရက်နေ့ကနေ21ရက်နေ့အတွင်းစစ်ပေးကြောင်ရွာလုံးကျွတ်တင်းဆောင်နေရတဲ့ရီတီတလန်ရောတားကြီးရွာတွေမှာစခန်းချတဆွဲခဲ့ပြီးအခုလိုဖျက်ဆီးသွားခဲ့တာဖြစ်တယ်လို့သူတို့ကဆိုကြပါတယ်။အော်တိုဘတ်လ17ရက်နေ့မှာအင်ဂျီဆယ်လုံးကျော်ရှိတဲ့ရီတီရွာမှာဖျားကြောင်ပါဝင်ရွာလုံးကျွတ်ဖျက်ဆီးခံခဲ့ရပြီးနောက်တစ်ရက်မှာတ
မလောင်နိုင်လို့ထင်တယ်။အာဘာလဲ။အဲဆက်ကူဆက်ကူရင်းနဲ့ဘုရားကျောင်းထဲမှာမီးရောရှူရတယ်ဒါပေမဲ့မီးမလောင်ဘူး။ဒီဘုရားကျောင်းရဲ့ကိကျန်လူရဲ့ကွာတာဘောတော့ဘာထိုင်ကူလေးဒီတော်တို့တရားဟောရဲ့ဟာဘယ်လိုပြမလဲအရှိမစပွဲကုန်ထားနေထားတဲ့ဟာအလူမျိုးလေးသူတို့ဖြတ်ချီတယ်အဲ့ဒီစကြောဟာအော်တိုဘတ်19ရက်နေ့ညနေပိုင်းမှာဟာခါမျိုးနဲ့22မိုင်အကွာမှာရှိတဲ့ထရံဝိုကျေးရွာနှစ်ချင်းဖျားကျောင်းနဲ့အေဂျီဖျားကျောင်းတို့မှာတက်ဆွဲထားတယ်လို့ဒေသခံတွေရှိကသိရပါဗါးဘာသာရေးထွတ်မြတ်ထားရဖျားကျောင်းတွေမှာတက်ဆွဲတာလက်နက်ကြီးတွေနဲ့ပစ်ခတ်တာဖျားကျောင်းဝင်ပစ္စည်းတွေကိုမိရှို့ဖျက်ဆီးတာကျောင်းဝင်းအတွင်းမှာအကြမ်းဖက်ဝင်ရောက်နေရယူတာစတဲ့စစ်ကောင်စီရဲ့လုပ်ရက်တွေကိုရှုံ့ချကြောင်းချင်းရဲရအဖွဲ့ချုပ်ကစက်တင်ဘာလ29ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်ကျွန်တော်တို့ဖျားเจ้าနဲ့မှာဆောက်ပြီးစုကလေးကစင်မင်းပေါ်ဆိုရင်ဘုဖနနဲ့တောင်မတက်ရတဲ့နေရာလေးပါဒီနေရာကိုကျွန်တော်တို့ကတန်ရှင်းသောနေရာလို့သတ်မှတ်ထားပါတယ်ဒါပေမဲ့သူတို့ကတော့ကျွန်တော်တို့ဖျားเจ้าတဲ့ဝင်ပြီးတော့ခြိုက်တလူစားကြတယ်တက်ဆွဲတယ်သူတို့ခြိုက်တလူနေကြတယ်ဆိုတာခရီးယန်ပါတာကိုစော်ကားရရောက်တယ်လို့ကျွန်တော်ပြောချင်ပါတယ်စကိုင်းတိုင်းကလေးတမှုလန်းကနေတဆင်အော်တိုဘားလာဆန်းကစပြီးချင်းတောင်နဲ့နေစီကိုတက်လာတဲ့စစ်ကြောင်းကိုချင်းမျိုးသားတက်ဦး CNF နဲ့ချင်းမျိုးသားကာကွယ်ရေးအဖွဲ့ CNDF တို့ကမိုင်းဆွဲပစ်ခတ်ပြီးဂျားဖြတ်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။ခြိတက်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ကြောင်းမှာရင်စည်ရထွက်ဝက်လောက်ကိုဖျက်ဆီးပစ်လိုက်နိုင်ပြီးစစ်တီ၄ဦးထက်မနည်းတိုက်ဆုံးခဲ့တယ်လို့ CNDF ပြောရေးဆိုခွင့်ရှိသူကတည်ပြုထားပါတယ်။အာဒရုန်းပဲတော့ကြာချုံးကြည့်ပေါ်တော့ဒရုန်းကအကြာချုံးကဒရုန်းမတိရတယ်မသိနေတာအဲ့ဒါကြောင့်ပွဲရတော့ဖြစ်တော့ဖြစ်နေတာပဲဟုတ်တယ်။ဒီနေ့မနက်လေသူကဒရုန်းကတော့စစ်ကောင်စီဘက်ကဒီရန်ကလူကကြီးဝါရဲ့ပေါ်လုံးကဒီလိုတင်ထားနေတယ်ဟိုကတင်ရပစ်ခတ်နေရလို့ရှိနေကြသူကချင်းချင်းသူကသူကပစ်တာလားဒါမှမဟုတ်သူကနှစ်ဖက်ပြစ်နေကြတာလားအဲ့ဒါလည်းကျွန်တော်တို့စုံစမ်းလို့မရဘူးကြစစ်ကြောင်းသွားရလမ်းတစ်လျှောက်ကလုံပြီးတလန်ရော်တာတလန်စားနဲ့အနီးဘက်ဝင်းကျင်ရွာတွေကဒေသခံတထောင်ကျော်ဟာနေရဆွတ်ကထွက်ပြေးနေရပြီးရာသီဥတုဆိုးရတာကြောင့်စားဝတ်နေရေးခက်ခဲနေတယ်လို့ဒေသခံတွေကဆိုပါတယ်လူဟာလက်နဲ့ချီလို့တနတ်တွေအခုပစ်တယ်ဆိုတော့ဒီသူတွေကအဲ့ဒါကိုကြောက်လို့ချောင်းတာတော့တော့ပြန်မချောင်းတာအခုလည်းရွာမပြောင်းရသေးဘူးဘူးသားရွာလေဆိုလို့ရတူးလို့မကောင်းဘူးဆိုတော့နည်းနည်းခက်ခဲတော့ရှိတယ်လက်နက်ကန်ခုခံမှုအကောင့်နဲ့ချင်းပြည်နယ်မြို့တော်ဟာခအပါဝဲတောင်ပိုင်းမင်းတပ်မတူပိဘက်ကိုပါအော်တိုဘားလာဆန်းကစပြီးစစ်ကောင်စီကတန်ကြက်ကရင်တွေပါဝင်တဲ့စစ်အင်အားတွေကိုအလုံးရင်နဲ့ပို့ဆောင်နေတာပါချင်းပြည်နယ်စကိုင်းတိုင်းနဲ့မကွေးတိုင်းတို့အတွင်းမှာဩဂတ်နဲ့စက်တင်ဘာ2လထဲမှာပဲစစ်တပ်ရဲ့လက်ချက်ကြောင့်အဆောက်အဦ200ဝန်းကျင်ပျက်စီးခဲ့ရတယ်လို့ချင်းလူခွင့်ရေးအဖွဲ့ကအော်တိုဘားလ15ရက်နေ့မှာထုတ်ပြန်ထားပါတယ်အဲ့ဒီဖြစ်စီခံရတဲ့ရေတော်ရဲ့ထောက်ဝက်ကျော်ဟာချင်းပြည်နယ်ကဖြစ်ပြီးခရစ်ယာန်ဘုရားကျောင်း9ကျောင်းဖုံးကျောင်း2ကျောင်းနဲ့အဆောက်အဦ90ကျော်ပါဝင်ပါတယ်။ချင်းပြည်နယ်အတွင်းပြုလုပ်နေတဲ့စီရေးလှုပ်ရှားမှုတွေအပါအဝင်ဒေသခံတွေဘက်ကပြောဆိုတဲ့ပျက်စီးဆုံးရှုံးမှုတွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာမှတ်ချက်မရသေးပါဘူးခင်ဗျာ။